ကိုရဟောင်းချန်နယ်ကိုကြည့်ရှုနေတဲ့ပရိသတ်များအားလုံးမင်္ဂလာပါဒီနေ့မှာတော့ကျမတို့ရဲ့ channel ကနေဆရာရဲမျိုးမြတ်ရဲ့မှောက်အေးရတာကြိုက်တဲ့သူတွေဒါလေးတွေကိုသိထားပေးပါဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်အိတ်တဲ့ပုံစံအမျိုးမျိုးရှိတဲ့အထက်မှာမှာမှောက်အိတ်တဲ့ပုံစံကတော့ကျမရင်းနဲ့မညီညွတ်ဆုံးအနေထားလို့ဆိုနေပါတယ်လူတွေသိထားကြတာကတော့မှောက်အိတ်တဲ့ဆိုရင်ဘိုက်အောင်ဘိုက်နာဖြစ်မယ်ကိုဝင်ဆောင်တွေဆိုရင်ကလေးကိုတွားပြီးတော့ထိခိုက်နိုင်တယ်ဆိုတာပေါ့ဒါပေမဲ့တကယ်တော့မှောက်အိတ်တာဟာလည်းသူရဲ့ကောင်းကွက်ဆိုးကွက်တွေဆိုတာအများရန်ရှိနေတာကြောင့်ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးအခုပြောပြပေးသွားမှာဖြစ်ပါတယ်။မှောက်အိတ်လို့ဘာကောင်းကျိုးရှိလဲ။အိတ်နေတဲ့အချိန်မှာဟောက်တက်တဲ့သူတွေအတွေ့ဟောက်တန်ထွက်တာနေသွားမယ်။အသက်ရှူချက်ပြီးအိတ်မပြောတဲ့သူတွေအတွေ့မှောက်အိတ်ခြင်းနီလန်းဟာအဆင်ပြေစေနိုင်ပါတယ်။ဒါပေမဲ့ကောင်းကျိုးနေပြီးဆိုးကျိုးများတာကြောင့်တရေတမောမိနစ်အနည်းငယ်လောက်ပဲအိတ်လို့အဆင်ပြေပြီးကြာရှည်အိတ်မယ်ဆိုရင်တော့ခန္ဓာကိုယ်အရိုးစစ်တွေကိုထိခိုက်စေနိုင်ပါတယ်။မှောက်အိတ်တဲ့အခါမှာကိုယ်ခန္ဓာအတွက်ဘယ်လိုဒုက္ခတွေဖြစ်တယ်လဲဆိုရင်ပထမဆုံးအနေနဲ့ကြောရွံ့ဟာဒဏ်ဆဖြစ်ပါမယ်။မှောက်အိတ်တဲ့အခါမှာကိုယ်ခန္ဓာအယိုးစစ်နဲ့မှုရကတသားလည်းမကြပါဘူး။ဘိုက်ကိုမှောက်ထားလိုက်တော့တကူလုံးရဲ့အလေးချိန်ကဒီဘိုက်ပေါ်ကိုပဲသွားပြီးတက်ရောက်ပါတယ်။အဲ့ဒီတော့ဘိုက်နဲ့အဆက်ဆက်နေတဲ့ကြောရွံ့ဟာပုံမှန်တစ်ဖြောင်းနဲ့မဟုတ်တော့ပဲအနေထားပြည့်ရင်းပြီးတော့မနဲ့မူးလင်းလာပြီးဆိုရင်ညောင်းညာကြိုက်ခဲခြင်းကိုဖြစ်စေပါတယ်။နံပါတ်1ကြောရွံ့ကနာကျင်ကြိုက်ခဲပြီးဆိုရင်သူနဲ့ဆက်ဆက်နေတဲ့လေပြင်းရိုးတွေကိုပါသွားပြီးတော့ဒဏ်ဖြစ်စေပါတယ်။မှောက်အိတ်တဲ့သူတို့များများဟာအသက်ရှူလို့ရအောင်ခေါင်းကိုဘဲဘက်ဒါမှမဟုတ်ညာဘက်ဆောင်းပြီးတော့အိတ်ကြပါတယ်။အဲ့လိုပုံစံအတိုင်းအချိန်ကြာကြီးအိတ်နေတယ်ဆိုရင်တော့လေပြင်းမှာရှိတဲ့အယိုးစစ်တွေဟာကြာလာတဲ့အမြညောင်းညာကြိုက်ခဲ့ပြီးဒဏ်ဖြစ်စေပါတယ်။အဲ့ဒီတော့ညအိတ်ချင်းပြေတာတောင်မနဲ့မိုးလျင်ဟိုနားကနာဒီနားကနာဟိုနားကကြိုက်ဒီနားကကြိုက်နဲ့တော်တော်လေးကိုဒုက္ခရောက်စေနေပါတယ်။နံပါတ်3ဒီအနေထားဟာမိနစ်အနည်းငယ်လောက်အိပ်ဖို့ပဲအဆင်ပြေပြီးကြာရှည်စွာအိပ်မယ်ဆိုရင်တော့အစာအိမ်ကိုဖိမိထားသလိုဖြစ်ပြီးဘိုက်အောင်ဘိုက်နာဖြစ်စေနိုင်ပါတယ်။နံပါတ်4အယိုးစစ်တွေဟာနာကျင်ပြီးနောက်ထုံကျင်သွားတတ်ပါတယ်။ထုံကျင်မှုရဲ့နောက်ဆက်တွဲအနေနဲ့အသားတွေကစူးစူးသလိုခံရတာ၊ခံစားသိရှိနိုင်စွာညော့နေသွားတာ၊ကိုယ်လက်အစိပ်ပိုင်းတွေအလုံးမနှုတ်နိုင်တဲ့သလိုအပြော့သွားတာတွေလည်းဖြစ်နိုင်ပါတယ်။နံပါတ်5ဒီလိုအိပ်ဆက်ပုံအနေထားဟာဆိုရင်ကလေးတွေနဲ့လူငယ်တွေမှာခါနဲ့ကြောယူအစ်စ်လွဲခြင်းတွေဖြစ်စေပြီးအနေအထားမမှန်စွာအိပ်ဆက်ခြင်းကြောင့်ငငယ်ရွရွနဲ့လက်ပြင်ကုန်းတာခါခိုင်းတာတွေအယူအဆင်မကောင်းတာတွေဖြစ်နိုင်ပါတယ်။နံပါတ်6ကိုဝင်ဆောင်မျိုးသမီးတွေအနေနဲ့ဒီလိုအိပ်ဆက်တဲ့အနေအထားကိုလုံးဝရှောင်ဖို့လိုအပ်ပါတယ်။မိခင်အတွက်လည်းအဆင်မပြေသလိုဘက်ကိုဖိထားရတာဖြစ်တဲ့အတွက်အထဲတွေကတတိသားအတွက်လည်းအနေထိုင်ရခက်စေပါတယ်။အခက်မသိရင်ကိုဝင်ပြက်ကြတဲ့အထည်ပါပြင်ထနိုင်ပါတယ်။ကိုဝင်အစောပိုင်းကာလမှာလည်းမပေါ်စားတင်ပါဘူး။ဒါကြောင့်မှောက်အိပ်ရမှာကြိုက်တဲ့သူတွေဆိုရင်မှောက်လျက်နဲ့အချိန်ကြာကြီးလုံးဝမအိပ်ပါနဲ့ခဏတစ်ဖြုတ်မိယုံလောက်တာအိပ်ပါခေါင်းအောက်မှာခေါင်းအုံတိတိလေးတစ်လုံးခံပေးပါကလေးတွေလူငယ်တွေကိုဝင်ဆောင်အမျိုးသမီးတွေဆိုရင်မှောက်ပြီးတော့လုံးဝမအိပ်ပါနဲ့ပက်လက်ဒါမှမဟုတ်ဘေးအနည်းငယ်ဆောင်တဲ့အနေထားပဲအိပ်ပြီးပါမနဲ့မိုးလင်းလာပြီဆိုရင်အကျိုးအချင်တွေအယူစစ်တွေကိုစံပြီးအညောင်းဖြစ်ပြီးပါလည်းနေနေထားလျှောက်ပါ။ဟုတ်ကဲ့ပါရှင်။အခုတင်ဆက်ပြတာကတော့မှောက်အိရတာကြိုက်တဲ့သူတွေအတွက်သိထားသင့်တဲ့အကြောင်းအရာလေးတွေပဲဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့တဲ့ပရိသတ်တယောက်ချင်းစတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်။